လေဒါလာရနေ2566ခုနှစ်လို့ဟာကောသာတက်ကြေထောင်းသွင်းရာ84ခုနှစ်တခုလာ10ရက်ခရစ်နှစ်2023ခုနှစ်မနက်30ရက်ဂျာတာဂရီနေ့ရလေးမြို့မှာဝိတုဒ္ဓါကိုတိုက်တဲ့ရတနာဝိဒ္ဓါနဲ့ပူဇော်တင်ကြတော့တတိယရံရင်းနံပါတ်တမစုအပိုင်း72Thank you.
အဲ့ကြတော့ဦးဇနုမနေ့တော့ငါချပေးခဲ့တယ်ဒါလေးမနေ့ချပေးတဲ့ဥစ္စာလေးဆက်ပြရမယ်နော်ဩဃာတာတဲ့ဩဃာတာဆိုတာခွင့်တောင်းတာပြောဩဃာတာတဲ့ကတော့နေကြတာတချို့တော့ဘာမှမသိကြဘူးဩဃာတာတို့ဆိုနေကြဩဃာတာဩဃာတာကပါဠိဘာသာအခွင့်ဆိုတဲ့အနတ္တရှိဖို့ကိုရာခွင့်ပန်နေဩဃာတာရဲ့အဓိပ္ပာယ်လေးဘုရားကစကားပြောနေတဲ့အခါမှာငါစကားပြောမယ်နော်ငါတစားတစ်ခွန်းတော့ပြောပေးရစေကြောက်လာရဲ့သုံးလို့မျိုးကြောက်လာအဲ့ဘာလို့လဲတာခွင်းတော့လိုက်တာနော်သူစကားကိုနားထောင်ပေးဖို့ဟုတ်တယ်မလားဒီမှာလည်းမြတ်စွာဘုရားကိုရှစ်ခိုးဖို့ရတယ်ဘုရားကိုရှစ်ခိုးခွင်တောင်းလိုက်တယ်ဟုတ်တယ်လားဒါလွယ်ဆုံးပါဩဃာတာနောက်တစ်နည်းရှိတယ်ဩဃာတာဩဃာတာဒုစုံနေကြဩဃာတာဩဃာတာကပါဠိဘာသာတရားဆိုတဲ့အနတ်လားရှိခိုးခြင်းတရားဖြစ်ပါသည်မျက်နှာခြင်းတရားဖြစ်ပါသည်ဩဃာတာရဲ့အဓိပ္ပာယ်လေးဩဃာတာကိုပါဠိလိုနောက်တစ်မျိုးအားဖြင့်ခေါ်ရင်ညီမတို့အဓိပ္ပာယ်ပြန်ကြည့်ရတော့ဒီမှာတရားနော်တရားဘာတရားလဲတရားရရနေရဘာတရားလဲတရားမရှိခိုးတာမဟုတ်ရှိခိုးခံရတဲ့ပုဂ္ဂိုလ်လေးရှိခိုးခြင်းရဲ့တရားတို့တော့ရှိခိုးတာလေဘာလို့ရှိခိုးမှာလဲဘုရားကလားတရားကလားသံဃာကလားမိဘကလားဆရာကလားမကွင်နေရတော့မိဘမတော်ရအောင်နော်အာနားလေကြောင်းအဲရုပ်သာမမားတယ်နော်တချို့ကမားတယ်နော်ဘာဖြစ်လို့လဲဆိုတော့ဦးဇနုအပူဇော်ခံရတဲ့ပုံစံတွေရှိတယ်ဖရာတရားသံဃာမိဘဆရာအဲ့လိုမလားသံဃာနဲ့ဖရာဆိုဘယ်သူကဘယ်သူကတော့တယ်သံဃာကဖရာကိုကတော့ရတာနော်ဟုတ်လားအဲ့လိုရှိတယ်နော်ဒါပြရတော့ဦးဇနုမိဘနဲ့သားသမီးဆိုဘယ်သူကတော့လဲမိဘနဲ့ဒါကဆိုရင်ဘယ်သူကဘယ်သူကတော့လဲမိဘကဝင်ပေတဲ့ဝင်သွားသာသမီးဆိုပေပဲဝင်သွားတယ်ကွာတန်ခါတော့ဝင်သွားတယ်နော်သမုဒိတန်ခါခေါ်တယ်သိလားအဲ့မကွင်ရမခရော့ရဘူးနားတယ်လားသူနေမှာအမိခရော့တယ်ခရော့တယ်ဆိုတာစွန့်တယ်သဘောပြလောက်ပဲနော်ဟိုလေလောက်ချီပြထိုင်ခရော့ရတာမဟုတ်ဘူးအဲ့ဒါလည်းခပြတော့ပတ်တာနော်အဲ့ဒါတကူကတန်ခါဖြစ်ပြီဆိုတော့လည်းတန်ခါထဲမှာဝင်လာပြီတန်ခါရနေတာဆိုလို့ရှိရင်သူကမိဘကခရော့စရာမဟုတ်တော့ဘူးနော်ခရော့ရအဲ့ဒါလွယ်လွယ်မှာမှမယူဆတယ်နော်ညမတရားရှိခိုးတဲ့မြတ်လို့ရှင်ရဲ့တရားဖြစ်နေတဲ့ဘုရားတရားတန်ခါဇဏနာသုံးပါးနဲ့မြိပဆရာဒါတွေကိုလည်းဩဃာတလို့ခေါ်ပါတယ်သိလားနော်ဘာလို့ကံသုံးပါးရဲ့အဓိပ္ပာယ်တရားကပြားလေးတွေနောက်ဆုံးဆွတ်တာတဲ့ဒါလည်းအောင်ပါသိလားကာယကံကဘယ်နှပွဲရှိတယ်လို့ဆိုရင်ကာယကံဝစီကံမနောကံဘာကံလည်းပြောကြည့်အောင်ကာယကံဝစီကံမနောကံညမလို့ပြောရင်ကိုအမှုနောက်အမှုစိတ်အမှုကိုနဲ့တော့ကိုအမှုပေါ့ဗာကာယကံခေါ်တယ်နော်ဘာသာနဲ့ပြောတာကဝစီကံစိတ်ထဲကကြံတာကမနောကံဒါကကိုမှုနောက်မှုစိတ်အမှုပြုမှုပြောကြံကံသုံးတန်းဒါတော့ကြီးကျုပ်တာပြောလိုက်တယ်ဘာလဲလာပါတယ်ကာယကံဆိုတာကိုလက်နဲ့ပြုလုပ်တာဝစီကံဆိုတာပါဇက်ကပြောပြတာမနောကံဆိုတာစိတ်ထဲကတွေးကြံတာနားလည်ပါတယ်ဟုတ်လားကလေးတွေတင်တော့စာမနားလည်အောင်ပေါ့နော်ဇမရတတရတတရရမှာမို့ဒါတတရရပြားထားတော့စာမှာကောင်းကံသုံးပါးဖြစ်စေတာပွားများခြင်းများစွာခြင်းများစွာဒီကိုင်းကမစိကမနောကံဆိုတာကောင်းတာပြောတာလည်းမဟုတ်မကောင်းဘူးပြောတာလည်းမဟုတ်ဘူးနော်ကောင်းတာပြောရင်တရားဟောမယ်တရားနာမယ်စာသင်မယ်စာဆမယ်ဆိုရင်တော့ကုသိုလ်ကာယကုသိုလ်ဝစီကံပေါ့နော်ဒါကြလို့ဆဲမယ်လိမ်မယ်ညာမယ်ဆိုရင်ဘယ်လိုသားအကုသိုလ်ဖြစ်တာမသိလားကုသိုလ်ကာယကသုံးပါးရှိနေတယ်လို့ကုသိုလ်ကံသုံးပါးရှိတယ်အကုသိုလ်ကံသုံးပါးလည်းရှိနိုင်တယ်နော်ကုသိုလ်ကံသုံးပါးတော့ကာယကံပစီကံမနောကကိုယ်ရဲ့နှုတ်ရဲ့စိတ်ရဲ့ကုသိုလ်နဲ့ဆိုင်ရာဆိုလို့ဆိုရင်ကာယကံတပြားကြောမယ်တန်ရှင်းရဲ့လို့ပြောသေးလဲမယ်နောက်ဆုံးကထွက်မယ်ကုသိုလ်ကံကလည်းပေါ့လူတွေဆိုရင်တော့ဘုရားရှိခိုးတာရှိတယ်နော်တန်ရှင်းရဲ့လို့တာအကြောင်းဝရဝစာလို့တာဒါမှမဟုတ်ကိုယ်ရင်ပါနော်ဘုရားမနဲ့တာအဲ့ဒါမျိုးတွေကစားကိုယ်နဲ့လို့တာကာယကံဝစီကံဆိုတာကတော့နောက်ကုသိုလ်ဘက်ကဆိုရင်တော့တရားဝမယ်တရားနာမယ်စာရွက်မယ်အဲ့ဒါမျိုးနော်အပြစ်မရှိတဲ့တရားလို့တွေလည်းပဲအဲ့ဒါကာယကံပါပဲသူများကိုချမ်းသာစေခြင်းလို့ပြောတယ်မေတ္တာစကားမျိုးတွေလည်းကာယကံပဲဝစီကံပဲနော်သူကအဲ့ဒါအဲ့ဒါသူကနှုတ်နဲ့ကောင်းတာကိုပြောတာနောက်တစ်ခုမနောကံနောကံဆိုတာတရားထိုင်နေတာမျိုးနော်မနောတစ်ခုကောင်းတဲ့အာယုံမှာပြည့်တော်ကြစီတာမျိုးနော်ဒါကသူကမနောကံ
မကောင်းတဲ့ဘက်ကဆိုလို့ရှိရင်တော့ကာယကသူပြတတ်မယ်သူပြကိုရိုက်မယ်နှက်မယ်ပုတ်ခတ်မယ်ကောင်းလားဝစီကံကလည်းမယ်ညာမယ်ဆဲမယ်ကောင်းလားကောင်းပါဘူးအဝစီကံကမကောင်းတဲ့ဘက်ကသွား तू ကတချို့ကရှိတယ်တော့အဲ့တော့ဇီဒူးစရာ၄ပါးဆိုတော့တော့လာအောင်မသိလားတော့လာအောင်ပါနော်အဲ့ဝစီကံကလည်းပဲဆဲတာဆိုတာတခုလည်းမဟုတ်ဘူးတခြားဥစ္စာတွေဝစီကံထည့်ရတာရှိတယ်အမနောကသူများရောနိုင်ကျင်နေတာနိုင်ယူနေတာစိတ်ဆိုးတာကောင်းလားအဲသူများရောပျက်စီးနေတာဒုက္ခရောက်ဆဲနေတာအဲ့လိုမနောကနဲ့အဲ့လိုစိတ်ထားတွေယုံကြည်နေမှာဆိုရင်အဲ့ဘုရားစိတ်ဟာကောင်းတယ်လို့ပြောလို့ရလားမရဘူးနော်အဲ့ဒါမကောင်းတဲ့မနောကပေါ့ဒါမှမဟုတ်ကံကကာယဝစီကကိုယ်ရတော့ရစိတ်ရဆိုတော့ तू ကကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ကိုလို့တဲ့ပုံမလို့ကောင်းတဲ့ကံသုံးပါလို့ရှိရင်မကောင်းတဲ့ကံသုံးပါလေရှိနိုင်တယ်ဒီကြပြားတော့မနေ့တော့လောက်ပဲနော်အဒုဇယဒုဇယကိုဆက်သွားမယ်ဒုဇယဒုဇယမကောင်းပြုခြင်းဒုဇယမကောင်းပြုခြင်းဒုဇယမကောင်းပြုခြင်းဒုဇယမဆေဘာပြတယ်ကွာအကုသလကမ္မပဋ္ဌာန်ကမျိုးခေါ်သေးစားအပေရောက်ရအကြောင်းတွေမကောင်းလန့်ခီးတွေမောင်မောင်ရေမေမေမြောင်ဒုဇယကိုဆောင်ပါစားဒုဇယကိုကြောက်ပါစားဒုဇယကာယကံ၃ပါးဒုဇယကာယကံ၃ပါးဘာနာတိပါဒာဘာနာတိပါဒာသုဝတကိုတဆင်းပါသုဝတကိုတဆင်းပါအာဒိနာဒါနာအာဒိနာဒါနာအာဒိနာမဟုတ်ဘူးလေခြားတာစာအုပ်ရေးကြည့်ပါစာအုပ်လေးရေးကြည့်ပါရေးချင်ပါလေအာဒိနာဒါနာအာဒိနာဒါနာသုစာကိုခိုးခြင်းပါသုစာကိုခိုးခြင်းပါကာမေတုမိတ်ဆာဟုတ်ပြလို့အမားကျင်တာဟုတ်ပြလို့အမားကျင်တာကာယကံမှုဤသုံးခုကာယကံမှုဤသုံးခုမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာဆောင်ပါနော်ဒုစရကာယကံ၃ပါးဒုစရကာယကံ၃ပါးဘာနာတိပါဒံဘာနာတိပါဒံသုဝတ္တကိုတတ်ရှင်းပါသုဝတ္တကိုတတ်ရှင်းပါအဒိနာဒါနာအဒိနာဒါနာသောစာကိုခိုးခြင်းပါသောစာကိုခိုးခြင်းပါကာမေတုမိတ်ဆာဟုတ်ပြလို့အမားကျင်တာဟုတ်ပြလို့အမားကျင်တာကာယကံမှုဤသုံးခုကာယကံမှုဤသုံးခုမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာသာမန်တယ်နော်ဒုစရဝစီကံ၄ပါးဒုစရဝစီကံ၄ပါးဘုဒ္ဓဝါဒံဘုဒ္ဓဝါဒံလင်းရင်နဲ့ညာခြင်းပါလင်းရင်နဲ့ညာခြင်းပါပိတုနာဝါစံပိတုနာဝါစံကွဲကြရောဂုံချောတာကွဲကြရောဂုံချောတာပိတုနာဝါစံကွဲကြရောဂုံချောတာကွဲကြရောဂုံချောတာခရုတဝါစံခရုတဝါစံစေကြညဉ့်ညံတာစေကြညဉ့်ညံတာတဖတ်ပလာပံတဖတ်ပလာပံကျုံးမဲ့ခြင်းပြိမ်ဖြင်းတာကျုံးမဲ့ခြင်းပြိမ်ဖြင်းတာဝစီကံမှုဤလေးကိုဝစီကံမှုဤလေးကိုမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာအတော့ပြန်ဆက်မယ်ဒုဇယဝစီကံ၄ပါးဒုဇယဝစီကံ၄ပါးဘုဒ္ဓဝါဒံဘုဒ္ဓဝါဒံလင်းခြင်းနဲ့ညာခြင်းပါလင်းခြင်းနဲ့ညာခြင်းပါပိတုနာဝါစံပိတုနာဝါစံကွဲကြရောဂုံချောတာကွဲကြရောဂုံချောတာဘရုဒ္ဓဝါစံဘရုဒ္ဓဝါစံစေကြညဉ့်ညံတာစေကြညဉ့်ညံတာတဖတ်ပလာပံတဖတ်ပလာပံကျုံးမဲ့ခြင်းပြင်ဖြင်းတာကျုံးမဲ့ခြင်းပြင်ဖြင်းတာဝစီကံမှုဤလေးကိုဝစီကံမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာဒုစရိုက်မနောကံ၃ပါးဒုစရိုက်မနောကံ၃ပါးအဘိဇ္ဇာအဘိဇ္ဇာစိတ်မမတရားလိုစင်တာစိတ်မမတရားလိုစင်တာရာပါဒရာပါဒစိတ်မသေးပြက်လက်ခြင်းနဲ့တာစိတ်မသေးပြက်လက်ခြင်းနဲ့တာမိစ္ဆာစီဒိဋ္ဌိမာမိစ္ဆာစီဒိဋ္ဌိမာအဇုမအမြင်မာရာအဇုမအမြင်မာရာမနောကံမှုဤသုံးခုမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာဒီဥစဉ်ဆိုတဲ့အဖြတ်တောင်းတဲ့အတန်လေးထောက်သိချာကြအောင်လုပ်ထားလို့ရနော်ဖြတ်တောင်းမှလာဆိုလို့မကောင်းတော့ဘူးဒါကြီးဆိုရမယ်နဲ့ခက်တယ်သိလားဘုရားရဲ့မနောကံ၃ပါးဖြတ်တောင်းတဲ့၃ပါးအဘိဇ္ဇာအဘိဇ္ဇာစိတ်မမတရားလိုစင်တာစိတ်မမတရားလိုစင်တာရာပါဒရာပါဒစိတ်မသေးပြက်လက်ခြင်းနဲ့တာစိတ်မသေးပြက်လက်ခြင်းနဲ့တာမိစ္ဆာစီဒိဋ္ဌိမာမိစ္ဆာစီဒိဋ္ဌိမာအဇုမအမြင်မာရာအဇုမအမြင်မာရာမနောကံမှုဤသုံးခုမနောကံမှုဤသုံးခုမပြုဆောင်ပါကွာဆောင်ပါကွာမပြုဆောင်ပါကွာဆောင်ပါကွာအဲအဲ့ဒါကလေးတို့ကလေးတို့အနေနဲ့က
ဒီဒုစရိုက်နဲ့ပတ်သက်တဲ့ကဗျာလေးတွေကိုမနက်ဖက်ကအကြချက်ခဲ့ရမယ်။ဒုစရိုက်ကလည်းမများပါဘူးဆက်ပြီးကြည့်လိုက်တာပေါ့နော်။ဒုစရိုက်ခေါ်ပုံ။ဒုစရိုက်ခေါ်ပုံ။ဒုစရိုက်ဒုစရိုက်။ဒုစရိုက်ဒုစရိုက်။အကောင်းပြုခြင်းဒုစရိုက်။အကောင်းပြုခြင်းဒုစရိုက်။အကောင်းပြုခြင်းဒုစရိုက်မှာ။အကောင်းပြုခြင်းဒုစရိုက်မှာ။ဆေဝါပြရဲကွာ။ဆေဝါပြရဲကွာ။ကုသလာကမ္မပဋ္ဌာန်။ကုသလာကမ္မပဋ္ဌာန်။တမျိုးခေါ်သေးချာ။တမျိုးခေါ်သေးချာ။နတ်ပြည်ရောက်ရအကြောင်းတွေ။နတ်ပြည်ရောက်ရမကောင်းလမ်းအကောင်းလမ်းခရီးတွေမောင်းနေမောင်းနေမေတ္တရီထမောင်းနေမေတ္တရီထကုစရိုက်ကိုလွန်ကျိုးစာကုစရိုက်ကိုလွန်ကျိုးစာကျတော့သူတို့ဒုစရိုက်တွေဖြောင်းပြန်မယ်နော်ဒါတက်ပြောင်းနောက်မှဆုံးပြန်ကြက်ပြင်းမှဆုံးပြန်မယ်နော်ဒုစရိုက်ရဲ့ဒုစရိုက်ရဲ့အကောင်းပြုခြင်းဒုစရိုက်ရဲ့အကောင်းပြုခြင်းဒုစရိုက်ရဲ့အကောင်းပြုခြင်းဒုစရိုက်မှာအကောင်းပြုခြင်းဒုစရိုက်မှာဆေဝါပြတယ်ကွာဆေဝါပြတယ်ကွာကုသလာကမ္မပဋ္ဌာန်တမျိုးခေါ်သေးစာတမျိုးခေါ်သေးစာနတ်ပြည်ရောက်ရအကြောင်းတွေနတ်ပြည်ရောက်ရအကြောင်းတွေအကောင်းလမ်းခရီးပဲအကောင်းလမ်းခရီးပဲမောင်းနေမေတ္တိထားမောင်းနေမေတ္တိထားသူစရိုက်ကိုလွန်ကျိုးစာသူစရိုက်ကိုလွန်ကျိုးစာသူစရိုက်ကာယကံသုံးပါသူစရိုက်ကာယကံသုံးပါမတတ်ပါမခိုးပါမတတ်ပါမခိုးပါမောင်းမဖောက်ပြမကျင်ပါမောင်းမဖောက်ပြမကျင်ပါကိုမြေကိုဖြင့်ဆောင်မွေဤသုံးကိုကိုဖြင့်ဆောင်မွေဤသုံးကိုအယူဆိုင်ကစောက်တီးပါအယူဆိုင်ကစောက်တီးပါအယူဆိုင်ကစောက်တီးပါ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 မသက်ပါမခိုးပါမသက်ပါမခိုးပါမောင်မဖောက်ပြမကျင်ပါမောင်မဖောက်ပြမကျင်ပါကိုပြေဆောင်မှုဤတုံးကိုကိုပြေဆောင်မှုဤတုံးကိုအယူဆိုင်ကစောက်တီးပါစောက်တီးပါအယူဆိုင်ကစောက်တီးပါစောက်တီးပါသူစားဝစီကံလေးပါသူစားဝစီကံလေးပါမလိမ္မညာကုန်မတိုက်ပါမလိမ္မညာကုန်မတိုက်ပါဆဲဆိုမပြောပါဆဲဆိုမပြောပါပြင်းပြင်းစကားမပြောကြပြင်းပြင်းစကားမပြောကြလေးပါနှုတ်ပါစောက်တီပါစောက်တီပါလေးပါနှုတ်ပါစောက်တီပါစောက်တီပါသူစားမနောကံသုံးပါသူစားမနောကံသုံးပါကိုယ်စားကိုမလို့ခြင်းပါကိုယ်စားကိုမလို့ခြင်းပါပြည့်ပြည့်စည်စည်စိတ်မဝင်ပါပြည့်ပြည့်စည်စည်စိတ်ပါအယူမမမြင်မှန်ညာဘုံပါစိတ်ပါစောက်တီပါစောက်တီပါဘုံပါစိတ်ပါစောက်တီပါစောက်တီပါဟာရမ်းမများပါလားအဲ့ဒါရအောင်ကြည့်နော်အဲ့ဒါမှာဦးဇနောချက်ပြီးဆိုမှဒါကိုပြန်ပြီးတော့ရှင်းပြမဟုတ်လားညနေမှာတော့ချက်ပြီးမှရှင်းပြတာကိုပြီးတော့ကောင်းတယ်သူကမချက်တဲ့မင်းနဲ့ရှင်းပြလို့ရှင်းပြတော့ဘာကိုပြောနေမှမသိဘူးနော်အဲ့ဒါဦးဇနောမချက်တဲ့မင်းနဲ့မရှင်းပြတော့နော်ချက်ပြီးမှပဲပြန်ပြီးတော့ရှင်းပြမယ်အဲ့ဒါဦးဇနောဓမ္မစကူကိုဒီမှာတစ်စိတ်တော့ကြည့်ဆိုင်အောင်အဲ့ဒါလည်းသင်္ကသာမလို့လဲ။သာသနာ့ဆိုင်ရဲ့။ဘာပြောကြမလဲ။အမှန်တမ်းပြောကြမယ်။မာတမ်းပြောကြမယ်။ဒီသင်္ကသာလေးတွေကသင်္ကသာပဲပြောင်းသွားတာနော်။အောက်တန်းတွေမှာလည်းဒီတိုင်းလေးတွေပဲနော်။ဇလန်းလေးပဲပြောင်းလာရှိတယ်ဟုတ်လား။ဒီတိုင်းလေးတွေလား။ဘာလဲကြီးကားကောင်။ဟာလာပြီနော်။ငမဲကလားတာလိုပဲလို့တော့ပါ။ကြီးကားတာမဲမဟုတ်တာရှူလာခဲ့။ငကလားတာလိုပဲလို့တော့ပါပဲ။ကလားတာလိုပဲလို့တော့လာကြီးတကောင်ဘာလို့တည်းကြည့်ရနော်ကိုကြီးမဲကျေတော့အားပဲလဲတဲ့ကျွန်းကြီးပြုံးမှာငါခေါင်းဆောင်ကြည့်တဲ့အတူတောင်းတောင်းပြောနေတာနော်ငါများစွာနေထိုင်ကြတယ်သူတို့ကစစ်စစ်လေးစစ်စစ်ခင်နေကြတနည်းပါအဲ့ကျုံပေါ်ကိုကြီးကန်းတကောင်ရောက်ကြီးကန်းကြီးကန်းတော့မဲတာလို့ပေါ့သူကငါများရဲ့မနီမဝဲကြနေပြီးတော့အမကြီးတကြီးကိုဟာဆောက်ကြီးတစ်ချောင်းဟာဆောက်တစ်ချောင်းเสียอะตอนนี้ตะคู่ผิดอะตอนนี้ตะคู่โกกัดหาไปอะไรนี่ดูโดซอยเนี่ย6ช่องทางละจิซ่าประเสริฐผิดอะไรนี่เนาะซีบองตะโจยัดตะโจเลยดูอ่ะไอ้มาแล้วเป็นที่ว่าอะไรจังเนาะทุซ่าน่ะบ่ดูเลยมาอทุซ่าเสียตะโบจ๋าน่ะบ่เนาะงั้นแหละทุซ่าตะโบจ๋าน่ะอุดนออุดนอบ่ละบ่ละอุดนอบ่ละสิเนาะดูเลยตะบ่าได้ซะทุซ่าเนี่ยตั้วล่ะเนาะโอ้ตะแกห่ออีบ่ห่ออีมาอีมาอีบ่ามาบ่ซินซ่าอูအဲ့ပေါ်တော်မူတဲ့ရဟန္တာတဲ့အကြမ်းမြင်ရတဲ့ဟူသွားတာလေလိုလိုက်နောက်ကြောက်လို့ရမ်းရမ်းမပြောတာလေဟန္တာတဲ့သွားတာလေဒါဆိုတက်စရာနတ်စရာလေစားတယ်မာရကြီးကြီးကန်ဘာလုပ်နေလဲအကြံလုပ်နေတာအမအကြံထုတ်နေတာသူဘာတွေကြံနေတယ်လဲကြည့်ရသူလောက်တာပြောတော့တာလဲအမနှုတ်ကြည့်ရောဟာဘယ်လိုကြည့်ဖြစ်ဆရာတချောင်းကိုထားဆရာတချောင်းကိုမအတော်တစ်ဖက်ကိုဆန့်တော်တစ်ဖက်ကို
ကံတိတ်ထလာနော်အဲသူကအဲ့ဒါစတိုင်စတိုင်တစ်မျိုးပဲသူကျလာဘယ်တော့မလဲဘူးနော်ဟိုဟာလောက်ရှင်တဲ့ပုဂ္ဂိုလ်အတူရောက်လို့ရှင်လူအထူးစားပြောင်းလို့ရှင်တဲ့ပုဂ္ဂိုလ်ကလည်းသူကဘယ်လိုလုပ်ရအောင်လဲဒူးထင်စားအောင်နော်ထူးစားတဲ့အမွေကလည်းအပင်မတော့ခံရတာပဲသူမပင်မမလို့ကြရတယ်ချောင်းချောင်းလေးကြတယ်မြောင်းလာခင်ဗျားတို့ရောရက်ကြည့်ပါလားချောင်းရတာတော့ကြောက်တယ်လားနော်အဲကိုယ်ဒီစနေကပြန်ချောင်းရတာမြောင်းတယ်ဟုတ်လားမတချောင်းလည်းသူကြက်နေတယ်မရောတော့စဉ်းစားကြည့်တော့ရောက်ပါပေါ့အဲ့ဒါညတ်ညတ်တယ်ထူးစားတော့လာမေးကြတော့ဟာမောင်ကြီးဘယ်လိုကွာလို့ကြည့်ပါဆိုင်တယ်ဘာလို့နေရလဲဒါဒီကငါအသားကမစားဘူးလေလေကိုပဲစားတာလာတယ်တော့တရားဟောကျောင်းရတယ်ဇာမူကတခါမှရှိတယ်နော်လေစားတယ်ဟုတ်လားကျောင်းတာဇင်းပြောပြကြတယ်နော်ဇာမူကတခါမှရှိရတော့ဆဲရဆဲရတော့ဆဲရအလေးစားတာအဲ့ဒါပါဇက်ကိုဟာတာပြကြတော့တဲ့ငါအကျင့်တယ်တအားကိုပြစ်ထားလို့ဘို့တဲ့မြေကြီးနေလိုက်မြေကြီးကွဲသွားပြီအားတော့ဟာရမှာဆိုလို့မြေကြီးကဘာဖြစ်တာသူနင်းလိုက်ဘာဖြစ်တာကွဲသွားမှာဆိုလို့ဒုက္ခနာကွာမှာမလေချောင်းတဲ့ကနေလောလောဆောင်တော့တော့မြေကြီးနေရင်ကွဲမယ်နော်သူကတိုင်းတာတဲ့သူပြောတာပဲနော်ငတ်တရားလေးယုံတာပဲအဲ့ဒါကိုမယုံတာဘယ်တော့အကျင့်ပြစ်ထားတာလို့အဲ့ဒါပဲနော်ချုပ်ကိစ္စတွေမှာဟိုဖျားအောင်မလဲလူလေးမလဲရှိတယ်နော်ကလေးတွေငယ်တဲ့အမှတ်တာလူတယောက်ကဖြစ်ဖြစ်ဘုန်းကြီးတစ်ပါးဖြစ်ဖြစ်တရားဟောတဲ့လွန်ပြီးတော့အထူးဆန်းထုတ်တဲ့ကိစ္စတွေလာမတကရာကိုမြုံတော့ဘုန်းကြီးရှင်နာမည်ကြီးရှင်ဒီကဒါပဲဆိုရဲအယူဆမမဟုတ်လို့လည်းဒီလားအဲ့တော့ကလေးတို့ကိုကဘုရားဘာသာတွေပြီးဘာသာရေးနဲ့ပတ်သက်တဲ့စာတွေတို့ဘာသာရေးနဲ့ပတ်သက်တဲ့သင်ကြားမှုတွေကိုဖြစ်နေတယ်များသင်ကြားထားရတယ်ဒီလားအဲ့တော့သင်ကြားမထားလို့ရှိရင်ဘာသာရေးရဲ့အကြောင်းပြပြီးလင်းတဲ့ပုံစံတွေနောက်ပါသွားတယ်ချင်းချင်းကြုံတယ်ဘုရား။ဘုရားရမလို့ဒါပေါ်တယ်။အခုတော့ဒီဘက်မှာတော့မရှိဘူး။တချို့နေရာမျိုးဒါတော့ရတယ်လို့။ဖရာဟောတာတော်ထွက်နေတယ်ဘုရား။နော်။လက်စွာဘုရားကဒီချို့ဒီလောက်ပဲဟောတာ။ဒါတို့ကဟိုမိလွတ်သွားပါတယ်တို့ဘာတို့များတော့ဟာ။ဆုတ်ချက်ကနော်။ဟာ။ရစုဘအိပ်ပြတယ်တို့ဟဟလား။ဖရာကစုဘအိပ်ပြတယ်လို့ဟောတာရှိတယ်လား။ရှိဘူးနော်။ဘုရားမရှိဘူး။ဘုရားဆန်းတယ်ဘုရား။ကျော်လာရလူလို့တကယ်သွားလာတယ်အများကြီးထားလိုက်ပါဒီမှာလည်းပဲကြီးကန်းကလိုက်တာဒါပဲရုံနာပဲအဲရုံနာကဘယ်လိုလုပ်လို့ဆိုတာစမ်းငတ်တရားကြီးကန်းကဘောကြအာလောက်အကျဉ်းကောင်းတဲ့ပုဂ္ဂိုလ်ကြီးအဲ့ဒါရုံရုံလေးရုံရင်ကိစ္စမရှိဘူးအဲရုံနဲ့လူကိုသွားပြီးတယ်ရုံမက်ပြီးပေါ်အပ်ပြီးတော့လွယ်တယ်လက်ခံရည်မှာဆက်လက်လို့လက်ခံရတယ်အများကြီးပဲနော်တောင်းစင်းတော့ကြောင်းတဲ့ပြောပြအောင်လုပ်စားတယ်လက်ခံအောင်ပါလားဒီမှာတော့ကြည့်ရအောင်တို့ရုံသွားတဲ့ခါကျတော့နောက်တစ်နေ့ကျတော့ငတ်တယ်ကသားသမီးတွေကိုသူ့များကိုစောင့်ရှောက်ဖို့တောင်းပေးတယ်သူတို့ကဘယ်လိုလဲသူတို့ကစောင့်ရှောက်သွားကြတယ်စောင့်ရသွားတဲ့ခါကျတော့ဒီသူတို့သားသမီးတွေစောင့်ရှောက်ဖို့ပြီးစောင့်ရှောက်ပါသူကလေးတွေကိုဒါရီကကြောက်ကြသွားမှာတော့နော်တခြားမွေတို့ပါတို့ဟုတ်လားနောက်ဝင်လာဖောက်တော့သွားမှာတော့အဲ့လိုမျိုးစောင့်ရှောက်ပြီးပါဆိုတော့ကြီးကန်းကြီးသွားရုံအယုံလို့အလင်ခံရတယ်နော်ဒီလားအဲ့တော့ဒီမှာလူမျိုးကဘယ်လိုဖြစ်လို့ဆိုတော့ဦးဇင်းတို့ကလေးတို့လည်းအဲ့ဒါကြီးရင်ဘလောက်လောက်ဆောက်ပြီးပတ်သက်ပြီးတော့ဟိုကဘုန်းကြီးတွေကတင်တာကိုရင်းဆိုတော့တင်ဖို့မတင်ရဘူး။တင်ကြားတဲ့အပိုင်းမှာဒါအားနေတာ။ယုံကြည်မှုဘက်ကဒါအားတာ။ဒါယုံလို့ယုံလို့တော့အလင်ခံအောင်ဆိုရတယ်။နော်။ဒါတရားရင်မတရားရင်မှားရင်မှန်ဤဘယ်လိုလူတင်နေဘယ်လိုလုပ်တင်နေဆိုတာအားဆိုင်မသိဘူး။သိတာကအလင်ခံအောင်။ဒီမှာလည်းကြီးကလိုက်ပြီ။နော်။လင်ခံတာဟိုကယုံရောယုံရောလည်းဘာမှဖြစ်သေးဘူး။ဘာသာလို့လဲ။ตัวอะไรเนี่ยนะตัวอะไรเนี่ยชุดเนี่ยนี่น่ะมันบัวรอบัวรอเนี่ยเนี่ยพี่รออ่าวุ้ย1000 1000 พี่เอาไปมั้ยชุดตะดง2000พี่เอาไปมั้ยสิเสียชุดนี้มึงตัวปုံตัวไปได้ฮะยูนี่เล่อ่ะวะว่าเสียป่าวะว่ะป่าวะอืมเออชื่อเนี่ยนะป่าเด้เบยอเมริกาเบยอเมริกาเนาะน่ะเมียดาชื่อเนี่ยเนาะโหอ่ะเลิกซะเนี่ยก้าวนี้เดี๋ยวนี้มึงมาน่ะเมียดานี่มึงล่ะပြောရတော့ရွှေလန်းဝင်လာပြောင်းမိုင်းမမယ်လို့လေသူတို့ကသူတို့တော့မှတောက်ဆရာရမရှိလို့သူများကတ်တော့မယ်အဲ့တော့အဲ့ဒါရှုံးကြီးတဲ့အပိုင်းကတအားကိုထောင်းတာသိလားနားလဲလားသူတို့ကနှက်ကောင်းနှက်မြက်လည်းမဟုတ်ဘူးဒါတွေကလေတို့နားလဲကြည့်နော်ဘုဆက်ပြောပြမယ်လူတွေမှာအရက်သမားကအကောင်းပြောလားပြောအရက်သမားလူကောင်းပြောလို့ဘုရားရှိတယ်ဟမ်သဘောကြလားမငွေကြေးရှိဘူးအရက်သမားဘောကြလားတာ
သူကတော့အကြတာအောင်လို့ပြဿနာဖြစ်တယ်နော်ကိုယ်စူပြဿနာရှာရင်ကိုစူးတယ်နော်နော်အဲ့ဒီအရက်တော့တဲ့နတ်ကိုနတ်ကောင်းနတ်မြတ်ပါလို့ပြောနေတာလေစဉ်းစားစရာပဲနော်ခင်ဗျားတို့သိတယ်မလားဒါအဲ့ဒါပြောတာနော်ယုံကြည်မှုအပိုင်းမှာတအားလုံးလုံးခဲ့တာနော်အဲ့ဒီနတ်ကိုသွားပြီးတော့ဒါမပါစပါနဲ့လုပ်နေတာတည်းကလည်းပဲတဘာဝတော့မကြောက်ဘူးနော်ကြီးကန်းလိမ်စားရတယ်လို့ဟုတ်လားဟိုဟိုကတော်တဲ့ပုံကိုတကယ်နတ်ဝင်လားမဝင်လားတော့မသိချတာဘူးတို့ကတော့ထားလိုက်တော့နော်အဲ့ဒါအယုံမလွယ်ဖို့လို့လေနော်အယုံမလွယ်လို့လေတချို့တအားကိုယုံတာခါကြရရရရတော့ပြောရလို့ရှင်းတော့အမီမောင်မတည့်တာအများကြီးပဲသူတို့ကြားနေနေကြားထားတော့ဒါရတော့တဲ့နတ်ကိုလည်းနတ်ကောင်းနတ်မြတ်လည်းစော်ထားလိုက်ရတယ်ခင်ဗျားတို့အဲ့ဒါတက်မြင့်ယုံနေနော်ဒီမှာကြည့်ဒီမှာအဲ့လိုမျိုးသူကငှက်သားပေါက်တယ်ဟိုစောင့်ရှောက်ပါထားရတာအဲ့ကြီးကစတယ်လူလိမ်လေကြည့်စရာဘာကောင်းလဲအသားငါစားတယ်မလားအမဲချောင်းတွေပါလေတိုင်းလာတာကြီးကကိုးစားတယ်မလားနော်ကြီးကလာပါတော့တော့အကြောက်တယ်မလားဟိုအသက်ကြီးတဲ့လူတွေပါဆိုအမဲချောင်းတွေပါလေမှန်လေးထောင်ပါတယ်လားကြီးမလားကြီးကမှန်လေးထောင်တော့ဘလို့ကြောင်းလဲမသိဘူးကြီးကမလားဘူးအကျုံများဆိုးလာမှာနော်သူရောက်ဒီမှာနဲ့ပြန်ကြည့်လားသူဆိုးတယ်ကွာသူမလားတော့လို့ရှိကြီးကမလားဘူးအဲအဲ့လိုမလို့ဒါထားတာကြီးစရာအများနဲ့တော့တော့လိန်တဲ့နေရာမှာတော့နေရာမရှိဆရာကြီးပဲသူကတော့ကြောင်ညလုံးကဒါနဲ့လားရန်သူလက်မြင်တယ်နေတယ်နော်အစာအုပ်လက်ရှာတယ်နော်ကိုကြောက်ဘူးဒါဟုတ်မဟုတ်တော့မသိဘူးကျွန်တော်တစ်ဖက်ကသူ့ energy မရှိဘူးကြည့်တယ်နော်ကျွန်တော်တစ်ဖက်ကအစာရှာတယ်နော်ငါတို့အဲ့လိုလည်းလုံးနိုင်တယ်ကျွန်တော်နှစ်ဖက်ကြည့်လို့ရတယ်တမျိုးစီရလားမနက်လည်နာနဲ့ပြန်တော့ကြည့်စရာနော်ဘွားနဲ့ပြည့်လည်းပဲသူပြန်နေတဲ့ခွေဝါတာတည်းကြည့်ရဘွားနဲ့တော့ပြည့်လိုက်ပြီဆိုရင်သူပြန်နေတဲ့ခွေဝါတာပဲမှန်ဦးလေကိုတော့လုံးမလုံးဘူးမသိပါဘူးနော်ဒါကြောက်တယ်လို့ဆိုတာဒီမှာတော့အလိမ်ပါတော့ကြီးလိမ်ပြရတာကျန်တဲ့ရယုံတဲ့ခါကျတော့သူ့ဥတွေကိုသူတို့ငှက်သားဘောတွေထားပြခဲ့တယ်နော်ထားပြခဲ့တော့ဟိုအရင်လည်းမရှိတော့အကြည့်ပါလို့လားသားပါလားအဲ့ဒါငှက်လေးတွေကပျောက်ပျောက်နေတာနော်ပျောက်နေတော့ဟာဘလို့ဖြစ်လာလဲငှက်သားလေးတွေပျောက်ပျောက်နေတယ်ဆိုပြီးအားလုံးဝမ်းနဲ့ပြန်လိုက်ဆန်စားလို့မရဘူးဘာလဲတော့အဲ့ခေါင်းဆောင်ပြတဲ့ငှက်ကြီးကဒေါင်းကြီးကသူကဘာလို့ဒီမှာနေတာကြာပါဘူးဒီလိုမျိုးငှက်သားဘောတွေမပျောက်ဘူးဥလည်းမပျောက်ဘူးဒီကြီးရောက်လာမှဖြစ်တာဒီကြီးရောက်လာဖြစ်တော့ဒီကြီးဟာတန်ရာဖြစ်စီတာအဲ့ဒီမှာခေါင်းဆောင်ငါကြီးကသူကအစာရထက်အောင်ဆောင်းပြီးတော့သူကတစ်စစ်ပြန်ပြီးတော့ကတ်အဲ့မှာငှက်ဝူလေးကိုဖောက်ပြီးတော့ကြီးကတက်ပြတ်စားသွားတယ်တော့တွေ့ရောအဲ့တော့ဘာလို့လိုက်လဲဆိုတော့အဲ့ကြီးကိုငှက်ခေါင်းဆောင်ကြီးအကုန်လုံးမတော်ဘူးဆွတ်ဆဲပြီးတော့ဒီကြီးအမောက်ဝန်ခံစီတယ်နောက်ဒေါသရနဲ့ငှက်တွေကတော့ဝိုင်းပြီးတော့ဖိုးဆေးတက်ပြတ်လိုက်တယ်ငှက်ကြီးပါလို့ပါတယ်သိတော့ကြည့်တယ်တော့ဟုတ်တယ်ဟိုမှာဘာမှအပြစ်မရှိတဲ့ငှက်သားပေါ်တယ်ကလေးတွေသိနေတော့အများကြီးတွေ့သွားတော့အဲ့ဒါဘာဖြစ်လို့လဲသိလားအယုံလွယ်လို့နော်အယုံလွယ်လို့တချို့ကဟိုအပြစ်တွေအကြီးအကျယ်ဖြစ်ပြီးပြဿနာဖြစ်ပြီးဆိုမှဟာဒီလူမကောင်းဘူးဆိုတာသိတယ်အဲ့လူလုံလိုက်လို့ဒုက္ခအများရောက်တော့မသိဘူးဘာလို့အဲ့လိုဖြစ်ရလဲဆိုရင်တင်ချားဘဝပိုင်းဘူတုတာပိုင်းမှာအားနဲ့ဒီကြီးပြောတဲ့အယုံစရာလားယုံစရာလားကြီးစရာအစားရအသားစားတယ်တော့ပါဘူးလေးစားတယ်ကျွန်တော်ကတက်ကောင်းနေပြုံးမှာတကြတယ်အာနော်အဲ့တော့ကြီးကစားအဲ့တော့ကလေးတို့လည်းပဲဦးဇနုဟိုညဓမ္မစကူဓမ္မစကြတဲ့တော့လည်းပြောလိုက်ပါတယ်နော်သင်တဲ့အပိုင်းမှာဦးဇနုတအားလိုရတယ်နော်တအားလိုတယ်ကလေးတို့ပဲပြောကလေးတို့ကြည်လာတာကလေးတို့အောက်ကငယ်ုံငယ်ုံတဲ့ပုံပုံတွေပဲဖြစ်ဖြစ်ကိုယ်တိုင်မသင်နိုင်ရင်လည်းသင်မနေတဲ့ဆရာသမားတွေဒီတအားလေးဆိုတော့အပ်ပြီးတော့သင်ကြရတယ်ပြည်တင်ကြောင်းမှာအားနာတဲ့အားနေတဲ့အခါကျတော့ဒီယုံကြည်ကိုယ်ဝယ်မှုအပိုင်းမှာအလိန်ဟားတာတော်တော်များတယ်ဘုလိုပါလားနော်အလိန်ဟားတာတော်များအဲ့ဒါတွေကကုသိုလ်လည်းမရဘူးပစ္စည်းဥစ္စာလည်းပတ်စံလည်းကုန်တယ်နော်ညတော့လူဘုန်းကြီးဆိုတာမသိဘူးလူစိမ်းကောင်းသိမယ်နော်ငွေရှားတာလွဲတာဥမာတခါကြီးဦးဇနုတို့လည်းတခါကြီးပတ်စံသွားရှားတာလုံသွားလို့လာတနေကုန်ထမ်းရတာဘီလက်နဲ့အိမ်ပိုင်း200လောက်ထမ်းမှ1000လောက်ပဲရတယ်လုံးမှာ50ပဲလွဲလာနောက်ထမ်းနေတာလုံးနေရတော့အဲ့ဒါလူနဲ့ကူရတာမဟုတ်ဘူးနော်ကိုကတကယ်ပင်မမရှာထားတာပင်မရှာရင်မရတာနော်ဟိုတော့တောင်းဆိုရင်မိဘတွေတောင်းတယ်မလားတောင်းတယ်နော်အဲ့ဒါတော့ကိုလည်းပဲဘာမှ300ဆွဲရတာမဟုတ်ကိုလည်းဘာမှချမ်းသာကောင်းမစားလိုက်ရတာမဟုတ်300လောက်ကိုလည်းဘာမှအကျိုးမရှိဘူးဒါပေမဲ့လူတွေတနေကြဆိုတော့ကိုကနောက်တန်းတရားအတွက်လေနော်သူများကိုပေးတယ်ကန်တယ်ကိုပင်မမစင်းရရှာထားတဲ့ဥစ္စာကိုသူများကိုပေးတယ်ကန်တယ်လူတွေတန်းတယ်ဆိုတဲ့သဘောကလည်းပဲငါဒီဘဝဆင်းရဲတယ်လို့နောက်မဆင်းရဲပါစေနဲ့နောက်ကချောင်းလည်းဖြစ်ပါသူတန်းရမှာမဆင်းပါစေတော့နဲ့ဆိုပြီးတော့
ချမ်းသာအောင်လို့ကောင်းတဲ့အကျိုးကိုရစေချင်လို့ပြတာလေဟုတ်တယ်မလားအဲ့ကြတော့အဲ့လိုမျိုးအကျိုးကိုရစေတဲ့ပုံကပေချာတဲ့နေရာတကယ်မှန်ကန်တဲ့နေရာမှာလှူဒါန်းနိုင်ဖို့အသုံးပြုနိုင်ဖို့ဘာသာရေးတွေမှာတကယ်ဖျားဝန်းနိုင်ပြီဖြစ်ဖို့ဆိုလို့ချင်းသင်ကြားမှုပိုင်းကကြီးလို့ရတယ်နော်သင်ကြားတာမရှိဘူးဆိုရင်ဘယ်လိုဖြစ်သွားလဲအယူဆတဲ့အယက်သမားနှက်ကိုလက်ကောင်းနှက်ပြလို့ပြောသလိုဖြစ်သွားတယ်နော်ဒါလည်းလားနော်ရက်တော့နေတဲ့နှက်ပဲနော်ဘယ်လိုလက်ကောင်းနှက်ပြလဲနေအဲ့အဲ့ရွှေလန်းငွေလန်းခင်းပြီးမယ်လို့ပြောတဲ့ပုံစံတွေရှိသေးတယ်။အေးလာခင်းပြီးမယ်လားတိလား။သူတို့ကကုန်းမှာပါရွှေလန်းငွေလန်းမှာဖြစ်တော့ဘူးဟုတ်လား။အရာဖို့တော့မနေ။သူတောင်းတော့ဆရာမလို့ဒီကတ်ကတ်တော့နော်။ဒါလည်းအစားတော့နဲ့ကြတော့လေ။အဲ့မပြောရှင်ဘူးနော်။မပြောရှင်ဘူး။ဒါလည်းကိုကြောင့်ကိုတစ်ပတ်တည်းကိုပြောတာအပြင်းထန်တာပြောလို့မကောင်းဘူးနော်။အဲ့ဒါကလေးတွေအားမှတ်ထား။တိုက်လည်းမယုံနဲ့အားလည်းအသက်ကြီးလည်းမယုံကိုလည်းနေဆက်ရတယ်ပြောပြရတယ်။ယုံလိုက်အလင်ခံရတာပြောတာ။မကပြားလေးပါတယ်။ဒါကြပြားကပြားလေးပါဆိုကြည့်ရအောင်။ဒါလည်းအဲ့ဒါရရတော့ပါပြီအတန်းတိုင်းပါတော့ပထမတန်းဒုတိယတန်းဘာပဲတတိယတန်းလည်းပါတယ်လို့မလားဇလန်းတွေပဲပြောင်းသွားတာနော်ပထမတန်းတော့ဘာဇလန်းလို့လဲသူကပစိန်နဲ့ဟုတ်လားဒုတိယတန်းကျတော့ဒီရောဒေါ်လိုက်တာတာဟုတ်ဒေါ်လာဒီနေ့မှတည်တယ်ဒီနေ့မသိတာဘူးတာဟုတ်တော့နာမလေးငါကတော့ဘယ်လောက်လဲ30ဘယ်လောက်လဲတင်ကစားတော့ကောင်းစင်လေးဟာချိုချိုသားသားပြောပါဆရာတို့စကားပြန်ပြီလို့ပြောတယ်ဟုတ်ဟုတ်လို့လားဟုတ်လို့လားဝိဇ္ဇပြုဘလို့လဲစကားပြောရင်ချိုချိုသားသားပြောတယ်ချိုချိုသားသားပြောတယ်လေအေးနားထောင်နေမှာနော်နားထောင်မယ်လားဝိမုံခင်ဗျာအိမ်ပြန်မှာမဟုတ်ကြောင်းပါနေမှာတက်ကြရကြားတယ်နားထောင်ကြည့်မယ်အဘူးအဘူးလာရတယ်ရကြတယ်ရှင်းတော့ကဘယင်းကြီးတစ်ပါးရှိတယ်ဘယင်းကသူအမေကိုမဲတော့ခေါ်တယ်နော်ယဟန်နေကိုင်းနေဆိုရင်လည်းမဲတော့ခေါ်တာနားလည်လားယဟန်မဲတော့ကိုင်းမဲတော့အဲ့လိုခေါ်ဘယင်းဆိုရင်လည်းသူကမဲတော့ခေါ်တယ်မြင့်မြတ်တဲ့နေနဲ့သဘောထားပါနော်ဥမဲတော့ဒီကစကားပြောရတယ်အမှန်တကယ်ကြမ်းတမ်းတယ်သူကနော်ဘယင်းမဲတော့ကြီးကဘယင်းမဲတော့ကိုင်းတဲ့ခါမှာမလိုက်ပါဘူးလေမသိသူအလောက်အောင်နေတာပြောတာမှာမင်းကဘယ်လိုဖြစ်တာဘယ်ဝါဖြစ်တာလို့သူကအဲ့လိုပြောတတ်တယ်ဘာပဲအကျင့်ပြင်ပြလို့မရဘူးအဲ့လိုပြောတဲ့အခါနန်းရင်းသူငယ်သူငယ်သားတွေကလည်းမေတော်ကြီးကိုဘယ်သူမှမလေးစားကြအားလုံးဘာမှမချစ်ကြမေတော်ကြီးကိုကြောက်နေကြသွားမအောင်လန့်အဲ့နဲ့ဘယ်မေတော်ကြီးဖြစ်နေတော့လဲဘယ်သူမှလည်းအဲ့နဲ့မပြေရဘူးလေနော်မသားမလို့ဆိုရင်ဖြစ်မှာပေါ့အဲ့လိုပြောရဘယ်ကြီးကလည်းပဲမေတော်ကြီးအဲ့လိုစကားတွေကြားရတာနေပြောနေကြစိတ်ပြတ်တာပြေးစရာလက်ဆက်ဆံနေရတယ်နော်မကြိုက်တယ်လို့ကြိုက်ပါတယ်ဘယ်ကောင်းမှာအကျဉ်းထုတ်တယ်ဘာဘယ်လိုတော့မလဲဟုတ်လားတနေ့မှာမေတော်ကြီးနဲ့အတူဥယျာဉ်တွေကိုဒီကအပန်းဖြစ်ထွက်လာဟုတ်လားအဲ့မှာအဲ့မှာငါလေးတကောင်ငါလေးတကောင်အမရန်လာဘာငါ့လည်းတက်တေတူမြင်ဘူးလားတက်တေတူတက်တေတူအဲ့မလို့သူကအတန်မကောင်းဘူး။သူအော်ရတော့ကြည့်တယ်တိတ်တိတ်ကတိတ်တိတ်ကအော်ရတယ်ဟုတ်တယ်မလား။ကြောက်ဘူးလား။အဲ့ငါဝရတယ်။အဲ့ဒါနဲ့သူကအဲ့ငါကိုဝိုင်းပြီးတော့ခဲနဲ့ထုတ်တယ်။ဘယ်လိုလဲ။တိတ်တိတ်ကအဲ့ဒါကအော်အော်လဲအော်လား။အော်အော်အော်လား။အော်လားကြောက်ပြီးတယ်မလား။ဟာလူတွေဝါကြ။အဲအော်ဟာအော်အတန်လေးပါရလိုက်တာ။အော်လေးတယ်ဝိုင်းပြီးတော့ရှင်းမွားကြ။ဟဲ့လား။အဲ့ဒါကိုကြားပြီးတော့ဘင်းကြီးကမေတော်ကြီးကိုဆုံးမမေတော်ကြီးနည်းနည်းမလားလူမပြောနဲ့ငှက်တော်မှာအပန်းပါရပတာလူတွေမဖြစ်ကြဘူးနားထောင်စင်တာငှက်တော်မှာဖြစ်လဲအပန်းပါရမှာနားထောင်ခဲ့အဲ့ဒါကလေးတို့တသန်လုံးတရားအောင်ကိစ္စကိုစကားကိုသူများနားထောင်စေခြင်းနဲ့လက်ခံစေခြင်းနဲ့ဆိုရင်စကားပြောတာလိမ္မာဖို့လို့တယ်
ตาตายาๆเปาะตัดผู้ดูเลยตัวเราอัธสีอ่ะนี่ปิดไหนไปชุบเฉยไปတော့ตั้วเปาะรู้สิบะซูมาลักษณะมาหมดกูเจอแล้วตราหมั่นๆเลยไล่ไปได้ไม่ลักษณะมาหมดอริสานาตริสระมาบาต้องจ่าหมัดโบบาญาตาก็ได้แหละสั่นละกระเดวกว่าน่าจะเสียก้าวไปซะแล้วดิฉันน่ะกำลังมาชื่นดิดูดิอ่ะงัดดาวมาดิงัดบาลุเลยแกเนี่ยวันทุเลยบาลุทุอ่ะอัตมาตายาลูกน่าเราไม่กังวลดิงัดจ้ะเหรออัตมาตายาเนาะโอวาโอน่าจะโอวาโอสมมุติวันทุเลยตัวจ้ะงัดดาวมาไปอัตมาตายาเราน่าเราไม่ดูสกาดูชินิสกาเปล่าเลยยอมเลยงัดตราตรุบาโอโลโอโลก็ไม่ติดหัวแต่มันติดดิแล้วตู้ตบาวาตู้โอราเปล่าอ่ะตู้เซ่าแล้วตู้ตบาวาเนี่ยตู้ตันถั่วแล้วไอ้เราก็แกเนี่ยทุจาดีอ่ะเนาะไอ้เจ้าสกาเปล่าเนี่ยตัวเนี้ยแกเนี่ยทุจาหมดเยอะอ่ะติดละอะไรละกูสกาวตัวเนี้ยน่าเราซินะตัวเนี้ยลักษณะซินเนี่ยกูอาจจะพี่ตะเสียอาตมากูอ่ะดูชื่อเรามีบาไปพี่ๆสกาวชูดาเล่ปัดเยอะแต่อ่ะชูดาเล่ปัดนะกูดูชื่อน่ะสกาวย่องตู้ตะโบเนี่ยแหละมะสั่นเนี่ยอ่ะไอ้ตัวเนี้ยอะไรกูอาจจะเว้ยกูอ่ะมีบาไปกูว่าเสียอาเบ้ဆိုပြီးတော့เบ้ๆဆိုပြီးสกาวမလို့อ่ะဖက်เนี่ยอีกเลยอ่ะดิโลเดลิมามา6หมอပြောလို့မရဘူးအတိညာတချို့တော့ရှိတယ်เนาะเดลิมา6หมอပြောလို့မရတာဖြစ်ရှိတတ်တယ်เนาะအတိညာနဲတဲ့ကလေးတွေအတိညာနဲပြီးညာညာသွင်းသိမပြီးတဲ့ကလေးတွေကျတော့မရပြန်ဘူးเนาะအဲ့လိုမရတဲ့ကလေးကျတော့လေကိုကနည်းနည်းပါပါဘာလို့ပြထိမ့်ပြရတာမလဲရှိတယ်သိလားဘာချိုးတာလို့မရဘူးသူကတော့ပြောနားမမလဲဘူးเนาะအဲ့လိုလို့ရှိတယ်ညာပြတဲ့စကားကိုချိုးတော့တာနားဝင်အောင်ပြောတတ်ရတယ်အဲ့ဒါမေတော်ကြီးကိုစုံးပါနောက်မေတော်ကြီးလည်းပဲအဲ့ဒါစကားကိုအဲ့လိုမပြောတော့မပြောတော့အားလုံးကလည်းဒီချစ်ကလေးစားကြတယ်အမှဘုရားလေးစားလေးပါဒီလိုမှတော့မပြောဘူးလို့ရအောင်နော်အဲ့တော့ရားလေးဆုံးမဲ့ဗားတယ်လေစကားပြောဆိုအဲ့တော့ငါသာပြောတယ်อ่าเดี๋ยวจะบลาเอาเถอะนะมวยนี่ป่วยมวยนี่ป่วยเลยเอ้ยตู้มวยนี่ป่วยแล้วพญามวยนี่ป่วยถูกป่ะเออพญามวยนี่ป่วยเด้ไอ้นี่มาจีซันอย่าไปป่ะดูดิมวยนี่ป่วยมั้ยล่ะกูล่ะถูกต้องเนาะอ่ะพญาเบญนี่มวยကဆုံးလာပြနေမွေးတာဒီကကဆုံးလာပြနေရဒီကပါမယ်နော်တောက်ကြနေတယ်မိမမကဆုံးလာပြနေဖရားမွေးတယ်လေခင်ဗျားတို့လည်းခင်ဗျားတို့မွေးနေပါလို့တို့ဖရားကိုကြည်ညိုတဲ့ပုံစံနဲ့ပဲဖရားတို့မွေးနေပွဲလောက်ကြတာပေါ့ကဆုံးလာပြဗုဒ္ဓနေကြားပြတယ်မလားကဆုံးလာပြကဖရားပွင့်တာလေကဆုံးလာပြနေပဲနော်ဟုတ်တယ်မလားအဲကဆုံးလာပြဘိုးတော်ကြီးပြတာလေဟုတ်လားဘုရားတော်လားသွားကြတော့ကဆုံးလာပြတောက်ကြနေကဆုံးလာပြနေဖရားမွေးတာလည်းဟုတ်တယ်ဖះပွင့်တာလည်းဟုတ်တယ်ပြိဋိဘာဆန္ဒလည်းဟုတ်တယ်အဲ့ဒီနေ့ပဲဖះသေးတော့လည်းဖះမွေးတဲ့နေ့နဲ့ပြိဋိဘာဆန္ဒတွေသေးတဲ့နေ့ပေါ့နော်နားလည်းပြအောင်ပြောရအောင်အဲ့နေ့ကအတူတူပဲတည့်ရထိုင်မယ်နော်နေ့တည်းကမတွေ့ရဘူးကဆလာပြည့်နေ့စီမှာဖះပွင့်ဟောဆန်းဖះပွင့်ဟောဆန်းဖះဘာတော်မူတယ်ပွင့်ဖះပွင့်တယ်အဟောမှာပါဟောကဘာလာပြည့်နေ့မသိကြရအောင်ဆန်ပြိဋိဘာဆန္ဒနဲ့အဲ့သုံးနေ့ရသူကဆလာပြည့်နေ့အဲ့တော့ကဗျာလေးဆိုကြည့်မယ်ကဆုံးလာပြီနေတော့ကြာဘုရားမဟုတ်အရမ်းကိုရအောင်ဘုရားဖရာမွေးနေပါထိုနေ့မှာပဲတရားတွင်ဖရာဖြစ်လို့ထူးတဲ့နေဘုရားတွေလည်းမွေးနေပါကောင်းမှုများစွာပြုလုပ်ကာမရစရာကုသိုလ်များမွေးနေ့တိုင်းမှာအမြဲပွားကဆုံးလာပြီနေတော့ကြာဘုရားဖရာမွေးနေပါဘုရားဖရာမွေးနေပါခုနေပါပဲတရားတွင်ဘုရားဖြစ်လို့ထူးတဲ့နေဘုရားဖြစ်လို့ထူးတဲ့နေဘုရားလည်းမွေးနေပါဘုရားလည်းမွေးနေပါကမ္မများစွာပြုလုပ်ကာကမ္မများစွာပြုလုပ်ကာအမရစရာကုသိုလ်များအမရစရာကုသိုလ်များဝင်နေတိုင်းမှာအမြဲပွားဝင်နေတိုင်းမှာအမြဲပွားကဆုံးလာပြီနေတော့ကြာဘုရားဖရာမွေးနေပါဘုရားဖရာမွေးနေပါခုနေ့မှာပဲတရားတွေ့ခုနေ့မှာပဲတရားတွေ့ဖရာဖြစ်လို့ထူးတဲ့နေဖရာဖြစ်လို့ထူးတဲ့နေဘုရားတွေလည်းမွေးနေပါဘုရားတွေလည်းမွေးနေပါမ
ကောင်းမှုများစွာပြုလုပ်ကကောင်းမှုများစွာပြုလုပ်ကအမရစရာကုသိုလ်များအမရစရာကုသိုလ်များမွေးနေ့တိုင်းမှာအမြဲပွားမွေးနေ့တိုင်းမှာအမြဲပွားကဲလဲဆောင်မယ်ကဲဆောင်လာပြီနေတော့ကြဆောင်လာပြီနေတော့ကြဘုရားဖေရမွနေပါဘုရားဖေရမွနေပါမွနေ့မှာပင်တရားတွေ့မွနေ့မှာပင်တရားတွေ့ဖေဖေရဖြစ်လို့ဖေရဖေရဖြစ်လို့ထူးတဲ့နေ့ဖေရဖြစ်လို့ထူးတဲ့နေ့တို့တွေလည်းမွေးနေပါတို့တွေလည်းမွေးနေပါကောင်းမှုများစွာပြုလုပ်ကောင်းမှုများစွာပြုလုပ်ပါမယစီယာကုသိုလ်များမယစီယာကုသိုလ်များမွေးနေ့တိုင်းမှာအမြဲပွားမွေးနေ့တိုင်းမှာအမြဲပွားကျွန်တော်လာပြီနေတော့ကြကျွန်တော်လာပြီနေတော့ကြဗုဒ္ဓဘုရားမွေးနေ့ပါဗုဒ္ဓဘုရားမွေးနေ့ပါတို့နေ့မှာပင်တရားတွေ့ဖေယပြေလို့ထူတဲ့နေဖေယပြေလို့ထူတဲ့နေတို့တွေလည်းမွေးနေမှာတို့တွေလည်းမွေးနေမှာဘောင်းမှုများစွာပြုလုပ်ကောင်းဘောင်းမှုများစွာပြုလုပ်ကောင်းအမရစရာကုသိုလ်များအမရစရာကုသိုလ်များမွေးနေ့တိုင်းမှာအမြဲပွားမွေးနေ့တိုင်းမှာအမြဲပွားလက်ဆောင်လာပြီနေတော့ကြဆောင်လာပြီနေတော့ကြဘုရားဖေယမွေးနေ့ပါဘုရားဖေယမွေးနေ့ပါထိုနေ့မှာပင်တရားတွေပင်မှာပင်တရားတွေဖေယပြည့်တဲ့နေ့ရပြည့်တဲ့ထူးတဲ့နေ့ရပြည့်တဲ့ထူးတဲ့နေ့ရပြည့်တဲ့ထူးတဲ့နေ့တို့တော်တွေလည်းမွေးနေ့မှာမွေးနေ့လည်းမွေးနေ့မှာကောင်းမှုများစွာပြုလုပ်ကောင်းမှုများစွာပြုလုပ်ကောင်းမရစရာကုသိုလ်များမရစရာကုသိုလ်များမွေးနေ့တိုင်းမှာအမြဲပွားမွေးနေ့တိုင်းမှာအမြဲပွားထဲရရှိတော့မွေးနေ့တဲ့မွေးနေ့ဒီမဲ့မွေးနေ့ရှင်လေးတယောက်အကြောင်းကိုသူပြထားပါတယ်ချောစုတဲ့နာမည်လားချောစုလေးကသူမွေးနေ့မှာမနှစောစောသွားပြီးတော့ဘုရားကိုပန်းရေစမ်းစင်ပြီးကတ်လူပူဇော်တယ်ဟုတ်ပြတော့ဘုရားကိုတော်တယ်လို့သူပြီးတော့ဘုရားကတော့တယ်ငါးပါးသီလစောင့်တည်တယ်မြတ်တာပို့တယ်မျှဝေတယ်မချောစုကဗရဏိပြမွေးနေ့တော့ရှင်းနှစ်ပြမွေးနေ့ဖြစ်ပါတယ်တဲ့မွေးနေ့ပြလေအဲဝင်နေတာအမရစရာကုသိုလ်လေးလုပ်တာပေါ့နော်ကိုကအမရစရာကုသိုလ်လေးအမတရားကုသိုလ်ပေါ့ဟုတ်ကဲ့တော့ဝင်နေပိုင်လုပ်နေတယ်နော်အဲအဲ့ဒါစာထဲမှာမရှိဘူးဟုတ်ညနေမှာမချောစုကအပွားနဲ့အတူအလီနာဘုရားကိုသွားတယ်ဘုရားမှာပန်းနေရေစမ်းနေစပီဒီကာဘုရားရှိခိုးသူစုရတဲ့ဘဝအချို့ကိုအလူကပေါ်ထဲမှာထည့်ထားခဲ့တယ်တဲ့အပွားတရားထားနေတဲ့အချိန်ဒီပြည်စီလဲတယ်ဒါရှင်းရှင်းလုပ်တယ်ရတဲ့ကြရတဲ့အခါမှာပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုဖောင်းလောက်ထုတ်ပြီးတော့အမြဝေးတယ်။အဲ့ပြရတဲ့အဖေမေတွေအဖွားတွေကိုလည်းသူကမလုပ်နဲ့။ကတော့ရယ်ဒါသူနေခဲ့မှာသူလုပ်တဲ့ကုသိုလ်လေးတွေပေါ့နော်။သူကဘောရမတော်တော်ကိုရှိတယ်နော်။မွေးနေ့မတရားဆိုတာတွေဆုံးကတ်တာတို့ဘာလုပ်ပါလဲ။ဟုတ်တယ်။ခင်ဗျားမွေးနေ့ပါကတ်တယ်။ကျွန်တော်လည်းမယ်။ဟောရယ်။ကုသိုလ်စရာအဲ့လိုပေါ့နော်။လုံထားပြီးမှတ်အမှတ်မိအောင်လုပ်ရတာဒီလား။မှတ်ပြီးသားလို့ရှိရင်အဲ့ဒါတိုးသွားတယ်။ဥစ္စာဆိုင်ရဲ့အစလုံးတဲ့ကုသိုလ်တွေလို့လည်းစားလေရဘာလို့လဲဇီတာဘာလို့လဲဒီဗနယနေကတရိယကြာကြည့်နေရညကြတော့သူတငယ်ချင်းတွေနဲ့ပြောရွှေရှင်ဝင်းနေဝဲတခုသူလောက်ပါတယ်သူဝင်းနေဘက်ကိုသူတငယ်ချင်းတွေအရာဘယ်နေမှာချောစုကအဲ့ဒါကသူကသူလောက်တဲ့မချောစုရဲ့ဝင်းနေဘွဲမချောစုရဲ့ဝင်းနေဘွဲလည်းရွှေရှင်ရှင်လည်းပဲနော်ဘာမှမကုန်ဘူးနော်မနက်ခင်းဒီပဲသွားလဲဖျားသွားတယ်ဖျားခရော်တယ်လူရင်းကဖျားခရော်တာပဲနော်ဖျားခရော်ပြစ်တာပေါ့ကအခုမှလည်းမဟုတ်ဘူးသူတို့တဲ့ကုသိုလ်တွေကသူကအမြဝေးတယ်အရောက်တော့အဖေမေပိုးပွားတွေကိုသူခရော်တယ်ဟုတ်မလားဖျားခရော်နတ်ဆိုးသားလူတော့လေအညာကြတာဖေးတယ်မေတွေခရော်တယ်ဒါမျိုးလို့ပေါ့အဲ့ဒီအဲ့မွေးနေပွဲတော့ဒါကဘုရားဘာသာရေးမှုရဥစ္စာဟိုးရောကလည်းလုပ်လို့ထားလိုက်ပါဒီမွေးနေပွဲပုံစံကတော့ဥစ္စာတို့ဒီလိုရမယ့်အပေါ်မှာမရှိဘူးနော်။ဘာနောက်တိုင်းကလာတဲ့ပုံစံမျိုးတွေသိလား။အေးဒီမှာအချုံလေးတွေစောင်းလာတယ်ကွာ။အဲ့ဒါအဲလိုဘယ်မှာမြင်မှုလို့ခင်ဗျားတို့ခရစ်ယာန်တွေမှာရှိတယ်နော်အဲ့ဒီလား။သိလား။ခရစ်ယာန်ဒါလည်းမြင်မှုလား။အဲဘာလဲ။ခရစ်မတ်ဘူးကြီးတာပြောလား။အဲအဲ့ဒီပုံကိုကြီးကိုကြည့်လိုက်တာ
ဒါအရမ်းနဲ့တူနေတယ်နော်အမတိသူငယ်ချင်းရွှေစင်ဒီကဘာလို့ပြောနော်ရွှေစင်မွနေဘူးသားတယ်ရွှေစင်မွနေဝဲကရွှေစင်တို့ channel မှာတင်ပါတယ်တော်ချင်းလေညားတယ်ရွှေစင်တို့ကမွနေတဲ့ဆောင်လေးပေးကြတယ်တော်ချင်းများအမတ်တရားဓာတ်ပုံလေးရှားကြတယ်ရွှေစင်သူ့ရဲ့သူ့ရဲ့လို့မွနေကိုသူစဆိုပြီးတော့မွနေကလေးတယ်မွနေတဲ့ဆောင်ဒီဘာလို့လဲမွနေကလေးတယ်ရွှေစင်မွနေဝဲမှာတော်ချင်းအားလုံးပျော်ကြတယ်သူမွနေဘူးကြည့်ပြောစရာလေးကြည့်တယ်ဘာလို့လဲဒီမှာဖောက်လို့ဘာလို့လဲဘယ်နဲ့လဲဆောင်ပေးတယ်ဘောကြတော့ဗောတပ်ပေါ်ရိုက်တယ်ဒါလည်းသဘောကြတာပဲလာပါဘောတယ်ရရှိမှာဗောနော်ဒါကဘာလို့တာလဲအဲတချင်းဆိုရဲဒါလည်းပြောကြအောင်လားပဲဆိုတော့ကရဘယ်နဲ့ကလေးတယ်အဲကြော်တာဒါပဲအဲချောစုကအဲ့မွေးနေမှာအလုံးမအားကြသူမွေးနေဝဲတော့ဘာမှမဖြစ်တပြောက်တယ်ပြောပါနဲ့လိုက်ပါ။အပြောင်းတစ်ခါမှာခန်းသားတဲ့ရွှေစင်းရဲ့မွနေဘကိုမြင်အောင်ပြီးတော့အားငယ်နေတယ်။ရွှေစင်းရဲ့မွနေဘကြောင့်သူ့အဖအကိုပြောပြတယ်။အဖကရွှေစင်းမွနေဘကငါပြီးရဲ့ပျော်စရာပေါ့။ဘာစရာလဲလဲ။ပျော်စရာပေါ့။ပျော်စရာပေါ့။ဘာပဲမဲ့လို့ငါမြင့်လေးရဲ့မွနေကပို့ပြီးတော့မောင်မြတ်တဲ့ကောင်းစရာမွနေဝဲတာဘာဖြစ်တယ်လဲမွန်မြတ်တယ်ဖျားကြိုက်တယ်မွနေဝဲမွနေမွနေမှာသူ့တို့ကောင်းလို့ဖြစ်အောင်လုပ်လိုက်တော့အတိတ်ပဲရှိတယ်ဒါမှအတိတ်ပဲရှိတယ်မွနေဝဲလို့ခေါ်ရမယ်ဒါနဲ့ကျောင်းစုတရားပျော်သွားပြီလက်ထဲနေတိုင်းသူ့မွနေဝဲအတိတ်ပဲရှိအောင်လုပ်တော့မယ်ဆိုတာအများတန်းအတိတ်ပဲရှိအောင်တော့မကုန်သင့်တာဘူးမကုန်တာပဲနော်ဟုတ်တယ်မလားသူတက်နေတဲ့လောက်လေးပဲဥပမာကြည့်လိုက်လေကျောင်းစုနဲ့လုပ်မယ်ဆိုလို့ရှိရင်သူမတက်နိုင်ဘူးဘယ်လိုဖြစ်မလဲဒါနော်အဲ့ဒါလေကလေးတွေဘာဖြစ်မလဲအဲ့ဒါတွေဘာဖြစ်မလဲတက်နေတယ်ဒီချောစလို့တဲ့ဝင်းနေဘွယ်ကကြာတော့ခုလောက်တော့ဥစားတော့ရိုးစင်းလေးပဲတော့ခုတော့နေတော့ဟုတ်တယ်မလားသူတို့တော့ဓမ္မရာဆိုရင်တော့သူကဒါလည်းဝင်းနေဘွယ်မှာသူကဝင်းနေမှာသူကကုသလကမ္မရာပထမတည်းဆယ်ပါးနဲ့စုံအောင်လုပ်ချင်တာဟာနော်ကုသလကမ္မရာဆောင်လို့ကောင်းပါလေစဉ်းလို့လေနော်အဲ့ဒါရှိတာခင်ဗျားတို့မသိရသေးတဲ့ပင်ကုသလကမ္မရာတည်းဆယ်ပါးတည်းလားဒီဝင်းနေဘွယ်ကခုကလေးတို့ရှင်းကြည့်တာမှာကလေးတို့ဆယ်တယ်မရှိရဘူးဘယ်ဟာကိုပြောကြတကယ်သဘောကျဖို့ကောင်းတာလားဒါတော့သဘောကျဖို့ကောင်းတာနော်ချောစလို့တက်တဲ့မွေးနေဘွယ်ကဘာပကာသနာမှလည်းမပါဘူးဒါပေမဲ့လို့သူလုံးလိုက်တဲ့ဥစ္စာအပြစ်ပြောစရာရှိလားအင်းကြည့်ဘောင်းကားလည်းပဲသူကချမ်းသာတဲ့ကုသိုလ်မျိုးစီစမ်းတယ်ကျွေးစင်လုံးလိုက်တဲ့မွေးနေဘွယ်ကတော့ခန်းနာတာမှန်တယ်ကုံကြများတာလည်းမှန်တယ်ဘာကြံလဲကုသိုလ်ကျန်တယ်လားသရှင်ဆိုတယ်ကုသိုလ်ရတယ်ပြောတတ်တယ်ပဲလို့တာဝင်းနေတော့ပြလိုက်တာကိုသူရလားရအပြန်လာတဲ့ဘုံမွေးသဘောပဲနော်ကိုတော့ကသူပြထားတာသူကြတယ်ကိုကမလုပ်ရမှာတည့်ရမှာဒါဟုတ်တယ်နော်အဲ့လိုပဲဒါတကူပါပါလဲပဒရတဲ့ဘုံနေတိုင်းမြင်ဒါပါပဲနော်အဲ့ဒါသူကပြောစရာကောင်းတာတော့ဟုတ်တယ်ဒါပေမဲ့လို့ဘာမှတော့မစင်ဘူးပြီးတော့ပြန်တော့နော်အဲ့တော့ဦးတို့ခုဒီမှာဘိုင်းစံပြောနေတာဒုက္ခသာဝိုင်းနေမှာတယ်ဒီမွေးနေပွဲမျိုးကိုလောက်တာများငွေကုန်တယ်ဘာမှမချမ်းဒါတော့ဦးတို့နိုင်ငံမှာတော့လိုအပ်နေတာများပဲနော်အစားအမရစရာနေရာတွေမှာလူတန်းတို့လည်းရှားတယ်မပြောရမကလေးတနေ့တနေ့ထမင်းဖို့တောင်မှမလွယ်ဘူးနော်ဘုရားကလည်းတော့လုံစာဆင်းရတာမင်းလည်းမရှိဘူးနော်ဘုန်းကြီးတွေကမွေးစားတာပြရပဲကြောင်းများစီရအောင်အစားလိုအပ်နေတဲ့နေရာမှာအမတ်ရနေတယ်ကုသိုလ်လုပ်မယ်ဆိုလို့ရှိရင်ပူပေါင်းတာပေါ့ဘာလို့ကုန်မလဲ။ဘာလို့နေမလဲကုန်တာ။အမကြီးတောင်းတာမဟုတ်ဖြုံးပြတယ်လို့ဖြစ်တယ်နော်။စောစရာမွနေဝရတာသူလို့တလားကုသရတာနော်။ဒီတက်နေတာပေါ့နော်။ဘာမှအမှုစု။ဒါသူစက်မဆက်ကနမွနေဝမျိုး။အတူကပါလို့လေ။ငါသာ30နဲ့။အာ။ဒီမွနေဝနဲ့ခုကြရတော့မွေးကြည့်ရတဲ့သဘောကြောက်လာတယ်နော်။ကြောက်လား။ဟမ်ကြလားအဲ့ဒါဘာလို့မအပူကက်ဆရာမလို့နော်မချောဆူရမွေးနေဝဲမျိုးကအခုလူနဲ့လုပ်လို့ရတယ်နော်ဘုရားဟုတ်လားရှားတာပေါ့ဘုရားသွားဘုရားသေချာကြတော့မွေးနေထိမ့်မှာပေါ့နော်ဩဃာသားလေးပါလေးနဲ့တကုတ်ဆဲတယ်နော်လူတွေကြားရှိတယ်ဆိုရင်လူလူဆိုခေါင်းကောင်းလေးပါလေးသူကမျှဝေးဘုရားပါလေးလူနော်ဘာမလို့နေပြိုင်မလဲငါးသားလေးစားလေးတွေ့ဒါမှမဟုတ်လဲ
ခုခေတ်လူစံတရားနဲ့ပေါ်ပါတယ်ညာတော့ရတော့ဓာတ်ရတော့ဘူးရမတောင်းနေပါလူလဲရတာဒါမှမဟုတ်ဥစဉ်လို့ဆိုတော့ပါလို့ဥစဉ်လို့ချွာစံတော့ပြဿနာတစ်ခုတက်တာရှိရတော့ပြရတာသူတို့ကတော့အပြောပါတော့မဟုတ်ပါဘူးဆုံးကတ်တာဆုံးကတ်ကတော့ဘလို့ဖြစ်နေလို့ဆိုတော့ကျောင်းကတော့ရွာကြတော့ဥစဉ်လို့ကျောင်းကတောင်းမရှိတော့ရှိတာလည်းဆုံးကတ်စံတန်းကလည်းဥစဉ်လို့ပဲရှိတယ်ဘယ်သူမှမရှိဘူးတခြားကျောင်းတွေဆိုလည်းကိုကြီးတပါးရှိအဲ့ဆုံးကတ်ကမှတော့မွေးနေ့ဆိုတော့မွေးနေ့ထိမှလာကြကြလာကြတဲ့ခါကျတော့အဲ့မွေးနေ့ဆိုတာရပ်ကြောင်းလို့မရဘူးလေတဘွားထားပါတော့မငွေကျေဖြူကတပေါင်းလာပြည့်နေမှာမွေးနေ့အတွက်ဥစဉ်လို့ဆိုမှာဆုံးကတ်မယ်ဆိုရင်ကိုင်တဇနီရတာသူမွေးနေ့ရတပေါင်းလာပြည့်သူကလည်းကတ်မယ်ဆိုဘယ်တော့မလဲအဲ့လိုမျိုးလာလာပြည့်ဆုံးတာဥပမာလာလာမှုတာနော်အဲ့ကြတော့ဒီကတခြားဆုံးကတ်ဆိုရင်တော့ဟာနောက်ရွှေ့လိုက်ပါလို့ပြောတော့ရတယ်မွေးနေ့ကြတော့ရွှေ့လို့ကသူမွေးနေ့ညဒါပဲလေနော်เออชื่อลูกอ่ะไม่ยากอะมันก็ไอ้หลูลูเสียอ่ะแกซะอะจ้ะหาตะบิรอยาอ่ะมาตะบิรอยาอ่ะมาสรุปดิผิดเหรอตัวนั้นเนาะอะมันก็อุซึนโนกวนเลยอุซึนตะเป็ดเลยสรุปว่าเต็มไปป่ะอะชาเนี่ยมามวยนี่ตะหลานี่ก็อำเตยผิดอ่ะลูกเลยกูสรุปเนาะอำเตยผิดกูว่ากูมวยเนี่ยด้วยเนาะกูอ่ะอะแท่มันอ๋ออเมียก็ทีนี้มามวยไล่ด่ามีว่าเจื้อสุแล้วออมไม่ได้อันนี้เนี่ยกูอ่ะหลุดด่าอำเตยเนี่ยหลุดได้กูตัวเนาะทีนี้มามาลูกว่าซ่าหยอกให้ด่าနော်ဒီကကျေတော့အောင်မေးသေးတယ်ကိုကုသူလည်းရှားသေးတယ်အမတ်တရားကုသူလည်းလောက်တာအဲ့ဒါတခြားလိုအပ်တဲ့နေရာမှာလှုပ်လိုက်ရင်လည်းရတာပဲနော်တော့ဟုတ်တယ်မလားဘာလို့ဒီဖုန်းကြောင်းကြောင်းတန်းလာတယ်ဒီကဘာလို့လဲဆိုတော့ဆာရဆာရန်လေးစာအုပ်တွေရိုက်တယ်ဒါတွေမကုန်းဘူးလားလကားရလားစာအုပ်တွေအရောင်းမလားဘာလို့ဆက်ကုထုတ်တာတောင်းတောင်းကြော်လို့ရှိတယ်နော်ဆက်ကုထုတ်တာဒါအဲ့ဒါတော့ဥစ္စာတပည့်တော်ပါဆိုတော့သူကဆုံးကတ်အာမေဆုံးကတ်မနေနဲ့လို့ဘုရားမှာလည်းလည်းဒီမှာကိုယ်မနာပြီ။ငါငါလည်းဒီဘက်တော့စောင့်တယ်မရှိဘူး။ဘုလို့တရားဟောတဲ့ဘုန်းကြီးစီကလည်းငါပဲကြည်ရတယ်ဆိုတော့ဒါတို့ကအပိုင်မရှိဘူး။အဲ့တော့မေဆုံးကံရတယ်လည်းတော့တောင်းတောင်းတော့ကုန်ပါပဲ။အဲ့ဒါကိုလှူတာမေဆာနာရှိတယ်ဆိုရင်လှူလိုက်တော့ယဟန်ကကိုယ်လှူခြင်းတယ်လို့မပြောဘဲနဲ့လှူတယ်လို့ပြောအောင်နော်။မေဆာနာရှိတယ်ဆိုရင်အဲ့ဒါကိုလှူလိုက်ပြောတော့အဲ့ဒါနဲ့ तू ကအကလေးရ။ तू ကတော့ဥစ္စာဖိပြီးသားပါလို့ခေါ်တယ်။ဘယ်ကပ်ပြရလဲနော်။ဘယ်လိုဖိပြီးလဲ။အဲ့ဒါနဲ့ तू ကသူမွေးနေနေတယ်ဥစဉ်တော့ငါးငါးတဲ့ဒီဘက်တော့စာအုပ်ငါးအုပ်တွဲလှူလိုက်တယ်လှူလိုက်အဲ့တော့ဒါကအဲငါးငါးတဲ့ဒီဘက်တော့စာအုပ်ကြီးအခုချိန်လေးဥစဉ်တော့သုံးနေရတယ်ကဲအမှတ်မရဘူးဥစဉ်အဲစာအုပ်နောက်ဆုံးရေးပေးထားတယ်ရှင်ကုသလမောင်ကောင်းကင်အသက်73နှစ်ပြည့်မွေးနေ့ဒီကနေ့လာစားဒီကနေ့လာပြီးဆက်နေရလာစားနေရလာပြီနော်မှတ်မိတော့ဒီလာစားနေရတယ်ပြတော့ဆိုရိုက်ခုနှစ်သက်ကနေရေးပေးတာအခုချိန်လေးသုံးနေရတယ်ကျေးဇူးများဥစဉ်တော့မှလိုအပ်နေတယ်လေဒီစာအုပ်တွေဥစဉ်လည်းမွေးနေဟုတ်တယ်အဲ့တော့အဲ့လိုလိုအပ်တဲ့နေရာတွေလိုလိုရတယ်နော်ဥစဉ်ဒီပေါ်မှာလည်းရှိတယ်နော်ဥစဉ်စီလူရဘောရဝင်စားလို့မြင်မလားဥစဉ်တို့ဒီမစားချနိုင်နော်။မာဘောရဝင်ကငါရွယ်။အဲ့ဒါနဲ့ဥတက်ကိုသူဆုံးရရကလေးတယောက်ကသူ့မွေးနေ့မှာလှူတာ။အဲ့ဆောင်။တကယ်ဆိုလို့ရှင်နော်။ဥစဉ်တို့ဘုံကျောင်းနေမှာဆိုလည်းအဲ့လိုကိုယ်တော်တွေသုံးနေတဲ့စားအုပ်တွေဖြစ်ဖြစ်ဆုံးကတ်တာစီကုသမဟုတ်ပါဘူးနော်။အဆောင်တော်တော်လေးလိုအပ်တဲ့နေရာတစ်ခုကိုလှူလိုက်ရင်လည်းပဲဒီကလှူရဆိုတာလည်းမလိုဘဲနဲ့လှူရင်တော့အကျိုးမရဘူးနော်။အဲ့လိုလည်းလာပြီးတာပဲလေ။ဒါကတော့အမှတ်ရဘူးမလား။ဒီစားအုပ်တွေကငါလှူထားတာကိုတော်လေးသုံးနေစား။ဥတက်မလူထားတဲ့စာအုပ်တွေစတာဥစဉ်တော့ဆိုကိုယ်ကစာအုပ်မရှိဘူးရှိတော့ဒရက်တွေဘောရုံမှာချနေတော့ဥစ္စာတွေယူပြီးလဲစာကိုယ်ကဥစ္စာတွေလည်းမစားဘူးဒရက်တွေတော့စဉ်းမနေဘူးအကျိုးမများဘူးလားများတာပဲနော်ဒီစာအုပ်တွေဆိုတော့ဘယ်နည်းရှိမှကိုင်းတာအဲ့ဒါပြောနေတာအဲ့လိုလိုအပ်တဲ့နေရာတွေမှာလည်းပဲဒါလူထားစတာလုံးလို့ရတယ်လို့ပြောနော်တချို့နေရာတွေကတချို့ဟိုလာတယ်မှာတချို့လူရဲဆိုတာလည်းမလိုဘဲနဲ့လူတာလည်းအများကြီးဖြစ်လာတချို့ကဆုံးမဲ့ကဲရမှာဆိုတာမျိုးမဟုတ်ဘူးတလားရက်ဆောင်တယ်လို့လုပ်တယ်နော်တခြားနေရာမှာလိုအပ်တဲ့နေရာတွေရောတော့တောင်မူလာ၅တောင်မူလာဒါကအဆက်ပြေစီလို့ပါတယ်ဗျာမင်းတို့အတွက်အစ်မတို့လို့ရှိရမိတ်ပါအဲငွေကြီးယူသွားမလို့အောင်တော့အဲ့တော့နားလည်ပါနားလည်ပါငွေတော့မလို့ငွေလည်းမရှိဘူးတောင်တောင်ကအဆက်ပြေစီလို့ပါတယ်ဗျာကျွန်တော်လို့ရှိရမိတ်ပါလို့ပြောချက်ချပြီးတော့လိုအပ်တဲ့ဥစ္စာဒါလည်းအဲဘာလို့လဲဘာလို့လဲပြောနေပါနော်အားသူလို့ရှိရလေးလာအဲအားလုံးကိုလေးစားတဲ့တာကသူမှလည်းဘုဆုံးပြေလားအဲ့တော့အဲ့လိုမျိုးရှိတယ်လို့ပြောတာနော်ကုသိုလ်လုပ်တယ်ဆိုတာကကိုတက်နိုင်ပြတာပေါ့မတက်နိုင်ရင်တော့မချက်ဆုလို့ပြောတာဘုရားသွားဘုရားကတော့နော်ဗန်လူအမြဝဲမြတ်တာဖို့အမြဝဲဒါနဲ့ကုသိုလ်ပါပဲမတရားပေါ့နော်ငါမွေးနေ့တော့ဘုရားကြီးတစ်ခါရောက်ခဲ့တယ်အဟမ်းမတရားငါမွေးနေ့တော့ဘုရားရောက်လာဘယ်ရောက်လဲအဲ့မြန်ကျောင်းရောက်တယ်နော်ကျောင်းတော့ပါတင်ကြကျောင်းရောက်အောင်ပေါ့အဲ့တော့ဒီအပိုင်းကိုတော့ကဲဒါတော့တယ်ပဲတော့ကြဆုံးတော်ပြီလေအပြည့်လေးဆက်တခိုင်းရပြီခဏခဏဦးဇနုချောင်းရခပြားလေးပြန်ဆုံးပါ